Hello. အလှပကြီးကဗဟုသုတတွေ skin care နဲ့ပတ်သက်တဲ့ဟာတွေပေါ့เนาะ tips လေးတွေသိချင်တဲ့ဟာလေးတွေရှိရဲဆိုလို့ရှိရင် Dr. Sunny Joe ဆိုတဲ့ YouTube channel လေးကို subscribe လုပ်ပြီးတော့မှစောင့်ကြည့်ပေးကြပါအောင်เนาะ Okay. အဲ့တော့ဒီ video ထဲမှာဆိုလို့ရှိရင်เนาะ carboxy therapy ဆိုတဲ့ဟာလေးကိုပြပြပေးမယ်။ဒါကတော့ treatment လုပ်ဖို့ရာအတွက်မဟုတ်ဘူးပေါ့เนาะဗဟုသုတရှိဖို့ပေါ့เนาะသူများတွေကလုံနေပြောနေတဲ့အခါမှာဆိုလို့ရှိရင်ဘာကြီးမှမသိမှာဆိုလို့ပြပြပေးခြင်းလို့ပါ။Okay, ဒီဗီဒီယိုလေးကိုတစ်ချက်ကြည့်ပြီးနော်. Got another shorty she ain't nothing like me. Yeah. Got a crush on another fight. I have a bottom make him wanna bite. I just wanna have a good night.အခုပြောက်သွားတဲ့ဗီဒီယိုထဲမှာဆိုလို့ရှိရင်သူကမျက်လုံးသားမှာပေါ့နော်သူအက်လေးနဲ့ထောက်လိုက်ပြီးတော့မှဖုတ်ဆိုပြီးတော့မှထိုးလိုက်တယ်ထိုးလိုက်တော့မျက်လုံးတဝိုက်ကအကုန်လုံးကဖောင်းသွားတယ်ပေါ့နော်ချက်ချင်းဦးစီးပေါင်းကိုလေးဖြည့်လိုက်တယ်လို့မျိုးပြီးပေါ့နော်ကြောက်စရာကြီးပေါ့အဲ့တော့တော်တော်များများလည်းဘာကြီးလဲပေါ့နော်ကျွန်မဒါကြီးကဘာလုပ်တာလဲဆိုပြီးတော့မေးကြတယ်အဲ့တော့ဘ ഹു တုတအနေနဲ့သိစေချင်လို့ပါအဲ့တော့ဒီတစ်ခုကဟိုမြန်မာနိုင်ငံမှာတော့ဒီ therapy ပေါ့နော်ဒီ treatment ကိုတိတ်ပြီးတော့မလုပ်ကြဘူးတိတ်ပြီးမလုပ်ကြဘူးဆိုတော့ဒါမြင်ကိုတခါမှမမြင်ဘူးသေးဘူးပေါ့နော်ဒါပေမဲ့တခြားနိုင်ငံတွေမှာတော့ဒီကုသမှုကိုလုပ်ကြတယ် math spa တွေပါတွေကအစားလုပ်တာမျိုးမြင်ဘူးတယ်ပေါ့နော်ဒီဟာကသူက carbon dioxide လို့ခေါ်တဲ့ဒီ gas တစ်မျိုးကိုပေါ့နော် gas တစ်မျိုးကိုသူကမျက်လုံးတစ်ဝိုက်ကိုထိုးထည့်လိုက်တဲ့ဟာမျိုးပါinjection ပေါ့နော် injection ဈေးထိုးတဲ့လိုမျိုးသူကလေကို gas ကိုထည့်လိုက်တဲ့ဟာမျိုးပဲဟိုလိုမျိုးပေါ့အရင်ဘာမှဟိုလိုထူးထူးဆန်းဆန်းကြီးတော့မဟုတ်ဘူးအရေပြားအောက်ထဲကို gas ထိုးတာပဲအဲ့တော့ carbon dioxide ဘာကြောင့်ထိုးကြလဲဒီကောင်ဘာလို့ပေါ့နော်အလှပကြီးရအနေနဲ့ဘလို့တုံးကြလဲဆိုတော့ပြောပြပေးမယ်အဲ့တော့ carbon dioxide ထိုးခြင်းကတဲ့ဒါသူတို့ရှာတွေ့ခဲ့တာတော့ကြာပြီ carbon dioxide ထိုးပြီးတော့အသားရေအောက်ကိုထိုးတာပေါ့နော်အဲ့မှာ stretch mark လို့ခေါ်တဲ့အကြောပြက်ရာတွေတက်တာတယ်ပြီးဒီဟိုပေါ့ line လေး fine lines လေးတွေပေါ့ကွာနော်အရေးချောင်းခပ်ပပလေးဆိုသူတက်တာတယ်ပေါ့လေပြီးတော့မျက်လုံးတစ်ဝိုက်ကကျတော့သူက dark circles ဒီမျက်လုံးတစ်ဝိုက်မဲတာတို့အရေးချောင်းဖြစ်တာတို့ဆိုသူကတက်တာတယ်ဆိုပြီးတော့မှဒီ therapy ကိုဟိုနိုင်ငံခြားမှာတော့ယူကြတာပေါ့နော်အမေရှာဖတ်ကြည့်တဲ့ခါကျတော့ဒီ carboxy therapy ကဟိုဆရာတော်တော်များများကတော့တိတ်ပြီးတော့မကြိုက်ကြဘူး။ဘာဖြစ်လို့ဆိုတော့သူကအညင်ရှိတယ်ဒီလိုထိုးတဲ့အခါမှာခက်မသိရင်ဒီအရေပြားအောက်မဟုတ်ပဲမျက်လုံးထဲတော့ဘာလို့ဝင်သွားခဲ့တည်ရှိတော့ဒါ complication တွေပေါ့နော်။နောက်ဆက်တွဲပြဿနာတွေလည်းအများကြီးရှိတဲ့အတွက်ဆရာတော်ကတော့တိတ်ပြီးသုံးတာမျိုးတိတ်မတွေ့ရဘူး။ပြီးတော့နောက်တစ်ခါကျတော့အကျင်ကြီးပေါ့နော်။သူက9ကျင်ကနေ10ကျင်လောက်အထိတောက်လျှောက်ကြီးသွားမှာတစ်ဘက်ကို2ခါလောက်ထိုးရတယ်ပြောရတယ်ပေါ့နော်။တစ်ခါ2ခါလောက်လုံးရတယ်ပြောရတယ်ပေါ့နော်။အဲ့တော့ခုနှစ်ကျင်းနေဆယ်ကျင်းလောက်ကြီးတောက်လျှောက်သွားကမှသူ့ effect ကနည်းနည်းပဲတင်ကျန်ခဲ့တာပေါ့အဲ့ဒါအစားတော့ဆရာဝန်နေနေနဲ့ကတခြားကုသမှုတွေပဲလုပ်ပြီးတော့မှာပေါ့နော်ဒီလိုအန္တရာယ်လည်းများတယ်လုံရင်လည်းနာကျင်မှုရှိတဲ့ဟာမျိုးမလုပ်တော့ဘူးပေါ့လေအဲ့လိုမျိုးကြောင့်မှာအဲ့တော့ဆရာဝန်တော့တိတ်ဆရာဝန်နေတော့တိတ်တုံတာမတွေ့ဘူးစကားရဲလည်းတိတ်ပြီးထည့်မပြောကြဘူးဒါပေမဲ့လည်းဟိုနိုင်ငံခြားမှာတော့ဒါလုပ်တဲ့ဟာတွေတော့လုပ်နေကြတယ်ပေါ့လေအဲ့တော့အဲဒီမျက်လုံးတစ်ဝိုက်ကို dark circle ကိုသူတတ်တာစီတဲ့အတွက်ကြောင့်လောက်ကြတာလို့တော့ဒါမြင်မိတယ်ပေါ့လေ။ဒါပေမဲ့အရင်ကြီး effect လည်းမဖြစ်လာဘူး။ဘ ഹു တုတရှိအောင်လို့ဟိုပြော့ပြရှင်းပြတာပေါ့နော်။ဟောဆိုတော့ဒါလေးမြင်ရင် carboxy therapy ဘာလောက်တာလဲပေါ့နော်။ဟိုမျက်လုံးတစ်ဝိုက်ကြီးဒီလိုကြီးထိုးထဲတာဆိုတာမျိုးလေ။လောက်တဲ့ချိန်နဲ့နာတယ်လို့တော့ပြောတယ်ပေါ့နော်။ပြီးရင်ဖောင်းတယ်ဒီဆွဲလင်းပေါ့နော်။ရောင်တာမျိုးတွေလည်းဖြစ်တယ်တဲ့။ပြောရရင်လောက်ရတာမတန်ဘူးပေါ့နော်။လောက်ပြီးတော့အဲတိတ်ပြီးတော့မှ down time လို့ခေါ်တယ်။မှလာတဲ့ချိန်ကဟိုမကြချင်းကြဘူးလေဘသူကမှ။အဲ့တော့လောက်ပြရနဲ့လှချင်းကြတာ။အဲ့တော့ဒီကုသမှုကတိတ်မပြေဘူးလို့ထင်တယ်။ဒါပေမဲ့နားလည်မှုဟိုနားလည်ထားအောင်လို့ဘ ഹു တုတရှိအောင်လို့ပြောပြပေးရပါ။ carboxy therapy လို့ခေါ်ပါတယ်။ Okay. အဲ့တော့ဒီလိုဘ ഹു တုတလေးတွေသိချင်တယ်ဆိုလို့ရှိရင်တော့ subscribe. ကျေးဇူးတင်ပါတယ်။